Hello, Merry Christmas. Merry Christmas. General Page 姑妈杀不了。 You can say it. General Page 姑妈记不了。 就能够让大家去等老妈。 就能够让大家去等老妈。 就能够让老妈去。 Alice Lipa. Happy Merry Christmas. Merry Christmas. Merry Christmas, everyone. We need to start now. We need to start now. 今天要怎么今天要找人家过咯。 宝宝，宝宝，你那表妹都生了他嘞，宝宝说，哎呦，宝宝，哎，OK，OK，OK，宝宝，COVID-19，小妹，大表妹，伢姨，亲妹，你把你们表妹呢，哎，COVID-19，COVID-19，伢罗哩，骗你罗万罗，阿拉今罗把罗表妹在那，潘丹，潘丹，你isn't over yet，潘丹你要到over，骗你话唔，潘丹你说今罗表得罗，等，等，等，你伢人嘛骗伢嘛好唔，等，等，等，骗你嘞，好不咯？ 第一招，那不错，那不错，把那石头先，我们可以试一下了，这，嗯，把它把它给蛋里拿来，不然你到那时候，别给它把那，一半的，就拿其他人把它搞完不了，明天去搞那，哎，Christmas一天，不然心里那边石头先，哪些人看到你把那石头来，我把它把那Christmas打，明天那把石头先，得等，得等，你让超来上面。 เนาะปีนี้เช่นโควิดเนี่ยอะไรวะโควิดโคเคสเซียเนี่ยอะไรตัวโควิดเจนอะไรโควิดเคสเซียเนี่ยอะไรเลยเพราะเราสิ่งเหล่านี้สุดเลยเช่นแต่ในนัดต่อนัดเท่านัดเท่าจ่อแต่ในนัดต่อนัดเท่าจ่อปีนี้เช่นไอ้ที่มามาเสี่ยงแต่ในตัวเท่าจ่อแต่เท่าจ่อสุดละเท่าเดียวเราบ่เนาะอะไรเสี่ยงแต่ในรูปเดียวจะรู้ตัวตัวนั้นบ้างก็พิจารณาเสียเนี่ยอะไรไปสุดเลยเช่นแต่ในวิชวลเนี่ยอะไรไปเดี๋ยวช่วยจ้าจ้าช่วยจ้าจ้าเนี่ยอะไ
ာမှာရှိတယ်မှာရှိအောင်တတ်တာပေါ့နော်တရားမှာရှိအောင်လို့တတ်တာပေါ့ဟုတ်လားတက်လာတယ်ဆောက်ဖက်နေဆရာတက်လာပြီလို့ရှိရင်အဲ့ဒါကျွန်တော်ပြောသလို cases ကြီးများလာတယ်ကျွန်တော်ပြနိုင်အောင်ဆောက်ဖက်နေ Hello လို့ဒီလိုလေအဲ့ဒီဟာ cases ကြီးဖြစ်တာများတယ်ဖြစ်တာများတယ်ဆိုစိတ်တက်တက်လို့များမယ်စိတ်တက်တက်လို့များတဲ့အတွက်တင်တဲ့နှုံးရည်ကြီးကလည်းများနေပါလိမ့်မယ်အဲ့တော့ကိစ္စတင်တဲ့လူကဘယ်လောက်ရှိသွားလဲဆိုတော့ချင်းတူသွားပေါ့နော်138ယောက်ရှိတယ်အများရဲ့နံပါတ်ရကြည့်ရပါတော့အဲ့ဒါကျွန်တော်တို့ကသူကြီးရဲ့တည့်တည့်နဲ့နောက်ပြီးပြောတာပါအဲ့တော့သူစီကတော့ဒီနေ့ဒီဆိုလို့တဲ့ဖန်တပတ်ထက်ဘယ်လောက်ကြီးတက်သွားလဲဆိုလို့ရှိရင်မကြီးနေ့ရခိုင်တော့တက်သွားတယ်အေးပင်တော့ကတည့်ရနေ့ရခိုင်တော့တက်သွားတယ်ဆိုခရဲကွာလေနော်နော်ကျွန်တော်တွက်ကြည့်မယ်ဆိုရခိုင်တော့တက်နေတော့တရားမှာနေ့ရပဲတည်တယ်တည်ဆုံးတယ်လို့ပြောပေမဲ့လည်းအဲ့ဒါလည်းဆုံးရှုံးမှုပဲပေါ့နော်အဲ့ဒီကွာကျကျွန်တော်တို့ rocket ဆုံးထားတဲ့အတိုင်းဘာကြီးပြောမှလဲမာကြီးအညာအမအတိတ်ဟိုင်ဘောဒါ Alex you need to look for the missing oneMissing part. Missing part. 你找找看啊，哪一个是哪一个的？这个是这个的。嗯嗯嗯。嗯。主要嘞，我今天等你进来嘞，你要嘛，主要伊嘛收我对，哇，表态来呢，啊，所以啊，不如表态不比我，那嘛表态系列是路线咯，不然变路啊嘛不。既然啊咯，不然啊不如你变七段嘞是路线，哇哇，他话咯，三段嘞是路线，你没路他了没？对不对？你没路他没？အင်းဆိုလို့ရှိရင် indoor ပေါ့နော်အိမ်ထဲမှာရှိရတယ်လေဟောထားတော့မိသားစုနှစ်ခုအပင်မပေါင်းရတာ mix မလုပ်ရတာမျိုးတို့ပြီးရင်ကျွန်တော်တို့အရင်တော့ပြောခဲ့တာ bubble ဆိုတာလေကိုကဘာဆိုအသက်ကြီးတဲ့လူတွေရှိတဲ့လူဆိုလို့ရှိရင်ကိုကသိထားမှာပေါ့နော်ကာကွယ်ဆေးကျွန်တော်ပြန်ပြောလိုက်ပါဦးမယ်ကာကွယ်ဆေးထိုးထားတယ်ဆိုတာလေယောဂမဖြစ်အောင်ကာကွယ်တာထက်ယောဂဖြစ်ခဲ့တယ်ဆိုလို့ရှိရင်လည်းပင်ပင်ထန်ထန်မဖြစ်အောင်လို့ตัวกากแหวทาပြီးတော့ပေါ့เนาะဥမာပုံမှန်ဆိုလို့ရှိရင်ဖြစ်တယ်ဆိုလို့ရှိရင်ဆေးဝင်တက်ရတာတို့ဟုတ်တယ်ပြီးတော့ဆိုးတာဆိုးွားတာတို့ဖြစ်မဲ့အစားဟို symptom ဖြစ်တော့ positive တော့ဖြစ်လိုက်တယ်ဒါပေမဲ့အိမ်မှာပဲခုလိုပျောက်သွားနိုင်တာပေါ့เนาะအရှင်ဝင်မင်းကအတက်တစ်ခုတွေ့ရတယ်အတက်တစ်ခုဆိုတော့တို့က omicron ရဲ့ဟာလက္ခဏာလေးညအိမ်ကိုသတိထားမိတာဗါလဲဆိုလို့ရှိရင်လည်းတော်တော်များများလေအရင်ချွေးပြန်လာရတော့အရှင်ချွေးပြန်လာမှလေဒီကိုလို့အင်းရောရွှဲသွားပြီးတော့အင်းရောင်ထလဲရတာဟာ omicron ရဲ့လက္ခဏာတစ်ခုလို့ဟုတ်လားဒီကျွန်တော်တို့ picture ပတ်ပြောတယ်ပဲ level 3ကို scratch လို့ပြီးတော့နားတယ်ပဲနားတာပေါ့နော်ကျွန်တော်တို့လေတကယ်ပြောတာမတ်မနဲ့တိုင်းဖျားရှိခိုးတိုင်းလေဗမာပြည်ကိုအေးချမ်းပါစေလို့ဆုတောင်းပေးတယ်ပြီးရင်ကျန်းမာပါစေဘာလို့ဆိုတော့ဟိုဒီ covid ကကိုအခြေအနေကတော်တော်ဆိုးနေပေါ့နော်ဟိုမှာဒီရဲ့ဒီလေရဲ့ဟာတွေလည်းကျွန်တော်တို့အလုပ်အစီအလံအောင်လို့ကျွန်တော်အများဆုံးဆုတောင်းပေးတယ်အဲ့ဒီဟိုဟောပေါ့ပါလဲ decorating the site of the month for the pan pan sand ဖြစ်နေတဲ့အခြေအနေကိုလည်းကျွန်တော်တို့စိတ်ဟောဖြစ်နေမဲ့အစားဒီအချိန်လေးတစ်ခုကဘယ်တော့မှချက်တတ်မနေဘူးပြောင်းလဲသွားမှာပဲအချိန်များလीเนาะပြီးတော့ရှိတာလေးကို
odd one out ပါလေ which one is not ပြီးရောက်နေတဲ့လူတိုင်းကလည်းကျွန်တော်တို့ခေါက်ပြန်ပြောလာအောင်မယ်နိုင်ငံခြားရောက်သွားတိုင်းလည်းလူတိုင်းကအဆင်ပြေနေတာမဟုတ်ဘူးလူတိုင်းကဟာညာရောက်တိုင်းပြောနေတာလည်းမဟုတ်ဘူးစူးစမ်းတင်းတဲ့အနေထားဟောသားလေးငယ်လို့ပြပါဦးနေတွေ့ရှင်လို့တွေ့ဆူမှာစပုံဆွဲနေတာအာOh, difference. Yeah, odd one out. Which is the odd one? Which one is the odd one? You need to find out. I think pink, red. What about white is a pink? So, what is the, he hasn't got this. He's missing something. So, which is the odd one then? Yes, tick. That's it.Yeah, you tell, yeah. So go, you're going to. This is the only one who hasn't gone. So it means the odd one is out. Say, Mingala, ba, alo. Hey, put that this, in. But this one is pink, so this one needs to... Are you sure this is pink or red? Pink. You know what this is? Pink. Pink! Okay, sorry.ဒီတော့ပါရှိသေးတော့အော်အဲ့ဒီ Omicron ကြောင့်ကိုလေသူ treatment တွေပါလေဘယ်လိုလုပ်တာလဲတော့အော် you can follow that right ရှိနေသတိုင်းလို့ဆိုဒီနေ့ bill သူ့ရဲ့ဟိုဟာလက်ဆောင်လေး Monsoon gift ထဲမှာသူ့ရဲ့ dinosaur ပါနေလို့ physical အာ tiny တွေအင်းချာဒါလည်းပြီးတော့ပါကူတော့အော်သူကျွန်တော်တို့ major issue တွေဝင်ကြတယ်အဲ့ဒီခုနကကျွန်တော်အမတော်တို့ vaccine ထိုးရတာဆိုတော့ရအောင်ရှိရင်တော့လေ vaccine ကိုထိုးလိုက်ပါအနည်းဆုံးတော့နှစ်ခေါက်တော့ထိုးထိုးပြီးအောင်ပေါ့နော်အချို့ခုတည်းရှိသေးတယ်ထိုးရဲတာတို့ဒါစိတ်ချလားဆိုတော့ဥပမာကိုချင်းကဒါကိုချင်းကဒါစိတ်ချတယ်ဆိုလို့ရှိရင်အဲ့ဒါတော့ထိုးတင်ပါတယ်လို့ကျွန်တော်တို့ကအကြံပေးပါတယ်ခုကလေနောက်ခုကကျွန်တော်တို့ပြီးခဲ့တဲ့ပတ်က antibody result နဲ့လာပြီးတော့มาပေးတာရှိသေးတယ်အော်တခုရှိသေးတယ်ပြောလိုက်အောင်မယ်လန်ဒန်ရောက်နေတဲ့အာ anti တောက်ရှိတယ်သူကဘာရေးလာလဲဆိုလို့ရှိရင်သူ့ရဲ့တငယ်ချင်းကတဲ့ covid vaccine ကိုစေချောင်းထိုးထားရတယ်နော်စေချောင်းထိုးပြီးတော့မှကောက်ပဲမလားဆိုတော့ကျွန်တော်တို့လည်းမသိဘူးပေါ့နော်ပြီးတော့အဲ့ဒါ၄ချောင်းထိုးပြီးပြီနောက်ထပ်ထိုးအောင်မလားဆိုတော့ကျွန်တော်တို့ကတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ recommend ပေါ့နော်ကျွန်တော်တို့အာဘယ်လိုလဲ recommend လုပ်တယ်ဆိုတာဟုတ်ပေါ့အကြံပြုတာပေါ့အကြံပြုထားတဲ့ဟာမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကလည်းအကြံပြုလို့မရပါဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့မသိဘူးမရဘူးဆိုလို့ရှိရင်တော့မရဘူးလို့ပဲကျွန်တော်တို့ကပြောမှာပါအဲ့ဒီဟာတက်ပေါ့နော်နောက်တစ်ခါကျတော့အဲ့ဒီ treatment တွေပါလေဆိုလို့ရှိရင်လည်းသူကအကုန်လုံးတူတူပဲနောက်တစ်ခါကျရှင်တော့ treatment နဲ့ပြောမှာရှင်ဒီတော့ကအေး new year တော့ new year နောက်ပတ်ကျရင် new year အဲ့ new year နေ့ကျလို့ရှိရင်လည်းကျွန်တော်အော် surprise ဆုပ်ဖို့အတွက်ကျွန်တော်တို့တခုစဉ်းစားထားတာနှစ်မျိုးပေါ့နော်တစ်မျိုးကပါလေဆိုလို့ရှိရင်ကျွန်တော်ရဲ့ top fan တွေကိုtop fan တွေကိုကျွန်တော် randomly ကျွန်တော်တို့ကမဲနိုင်တဲ့မျိုးလက်နိုင်လိုက်မယ်ပြီးကျွန်တော်တည်တဲ့အခုချိန်မှာ data ပေါ့ data ပေါ့ data တွေက data တွေက data တွေကဈေးကြီးနေတယ်ဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့အဲ့ဒီကျွန်တော်ရဲ့ top fan တွေကို data နည်းနည်းလေးမဲဖောက်ပေးမလားပေါ့နော်အဲ့ဒါစဉ်းစားနေတဲ့တစ်ချက်နောက်တစ်ခုကကျတော့ကျွန်တော်အခုပြောထားတဲ့ပြီးခဲ့တဲ့什么太多了吓死人了哦没见对啊但是ဝါလေးတအားစိုးရင်ငေါ်ပြောတယ်လို့ပဲတအားစိုးရင်နေပြီးတော့မှလည်းအချိုးမရှိဘူးလေနော်ကိုတို့ဟိုကိုဟောပေါ့နော်အဲ့ဒီဟို space လေးနဲ့ထားမယ် master မယ်လက်စေးမယ်အဲ့ဒီခိုင်းလုံနေစားဆိုလုပ်တယ်ဆိုတော့အဲ့ဒါတော့အကောင်းဆုံးပါပဲနောက်တစ်ခုကမပြောလို့ပါလေအော်နောက်တစ်ခုကကျတော့ဟိုကျွန်တော်တို့မေးတဲ့မေးခွန်းနေမေးဟုတ်မှလားတဲ့မေးခွန်းနေတချို့နည်းနည်းစဉ်းစားလိုက်အောင်မယ်ဘာမေးမလဲဆိုတာဒီတစ်ခါကျတော့နည်းနည်းလေးအဆင်ပြေပြီမဟုတ်တော့ကလည်းနည်းနည်းပေါ့ဝါလေးဟို random နည်းနည်းဖြစ်သွားတယ်တချို့တချို့လူတွေကဟာဖြေရတာမန်နေမရတာလို့ပြောလို့ပေါ့နော်ကျွန်တော်တို့ကလည်းအတန်တန်ဆုံးတော့စူးစမ်းပေးပါတယ်နောက်တစ်ခုကကျတော့အဲ့ဒီမျိုးဟို top fan တွေတော့ကတက်တက် special ပေါ့နော်အားကြောင့်တော့ကျွန်တော်ဒီနေ့ကြော်ညာချင်တာအခရစ်စမတ်ဆက်ဖြစ်နေတော့နောက်တစ်ခုကကျတော့အဲ့ဒီကျွန်တော်တို့မေးခွန်းမေးထားတာလေးတွေကိုစဉ်းစားလိုက်ပါအောင်မယ်အဲ့ဒါလေးမေးခွန်းလေးတွေကိုမေးပြီးတော့မှ top fan တွေကဖြေချမလို့ပေါ့နော် top fan တွေဖြေချမလို့ဘူး data လက်ဆောင်ပေးမှာနောက်တစ်ခုကကျတော့ဟိုဗာလဲအဲ့ဒီဟိုကျွန်တော်တို့မေးခွန်းမန်လာဖြေရတွေကျတော့အဲ surprise လက်ဆောင်လေးပေါ့နော်ပြန်ပြီးတော့မှစဉ်းစားထားနေပါလေအဲ့ဒါတကယ်တော့လေကျွန်တော်တို့ကနံပါတ်1နဲ့ရှိလို့ကျွန်တော်တို့ဟာ page ကိုကြည့်တဲ့လူတွေကိုစိတ်နည်းနည်းလေးကျွန်တော်တို့အဲ့ဒီလိုလုပ်ခဲ့တဲ့အတွက်နည်းနည်းလေးစိတ်ချမ်းသာလေးဆိုလို့ရှိရင်လေနည်းနည်းလေးစိတ်ချမ်းသာလေးဆိုလို့ရှိရင်လေအောင်းလာပါလေနော်ကောပါဘယ်နှလားလေ
လေးချိန်ထိုးပြီးနောက်ပါတော့အခုကျွန်တော်တို့ပြောထားတာမှလည်းလေးချိန်မဟုတ်ဘူးเนาะ၃ချိန်ပဲထိုးရတာပထမချိန်ဒုတိယချိန်ရဲ့ပြီး booster dose ကတစ်ထောင်ပဲထိုးရတာကျွန်တော်ပြောသလိုလေးချိန်ထိုးရတာလေ small and tall primary third dose ဆိုလဲတော့ immune ကြောင့်ရတဲ့တွေပေါ့เนาะကျွန်တော်ရဲ့ BBC ရဲ့ interview လုပ်ထားတာတစ်ချက်ရှိလာအောင်ကျွန်တော်အဲ့ဒီမှာပြန်ပြီးတော့ရှင်းပြထားတယ်ထားစထားသမားမလို့အပန်းနဲ့လေးချိန်ထိုးရတော့ကျွန်တော်တို့အကြံမပေးပါဘူးပြီးတော့လေကျွန်တော်ဒီမနက်လေး sorry ပဲเนาะကျွန်တော်တက်နိုင်တော့ကျွန်တော် reply လုပ်တယ်ကျွန်တော် wish လုပ်ထားတဲ့လူတွေအားလုံးကို thank you ပါတယ်ပြန်ပါတယ်အပီရိုလေကျွန်တော်ခဏခဏပြောတယ်ပဲ immune system ကလေအရန်ကိုစမ်းချဲ့တယ်เนาะဟာရတီဘော်ဒီတခုတည်းနဲ့လောက်တာလည်းမရအောင်တော့အချိန်ကြီးစဲတယ်မှာ create ဆီရဲဆိုတော့တစ်ချက်ပြောလိုက်ပါဦးတစ်ချက်ခုတည်းနဲ့တစ်ခေါက်ပါပြောပြီးပါပြီအဲ့ဒါ immune ကလေအရန်ဟိုပေါ့เนาะ antibody စမ်းတာနဲ့အဲ့ဒီဟာကာကွယ်ဆေးရငါမှ antibody မရှိဘူးကာကွယ်လို့ရမလားမရလားကျွန်တော်တို့ဒီမှာတော့ accurate recommend မလုပ်သေးပါဘူးပေါ့เนาะကျွန်တော်ပြောလို့ပဲThanks to our twins. ကျွန်တော်ပြောသလိုပဲဒီနေ့ပြောတဲ့ဟာနောက်၄-၅လနေလို့ result တွေထွက်လာပြီဆိုလို့ရှိရင်ပုံစံပြောမှာအခုလောဆယ်ထိတော့ကျွန်တော်တို့က antibody ကိုမစမ်းပါဘူးကာကွယ်ဆေးကအကျိုးရှိလားမရှိလားဆိုတော့လေပြီးလို့ရှိရင်ကျွန်တော်ပြောသလိုပဲ immune system ကအဲ့ဒီ antibody တခုတည်းဥပအားကိုတော့မဟုတ်ပါဘူး T cell ဆိုတာတွေရှိပါသေးတယ် complex တအားရှုပ်ထွေးပါတယ်သူတို့လုပ်တဲ့အလုပ်တွေကလေဟိုဒီချောင်းကိုဘလို့မှမသိနိုင်ပါဘူး။ကောက်ဝဲနိုင်တဲ့အချက်တော့ရှိပါတယ်။ကောက်ဝဲကြီးကအကောင်းဆုံးအကောင်းဆုံးပဲ။ Egg အပြင်မထွက်ဘူး။ကျွန်တော်ကတော့တစ်ချက်အာဗန်နဲ့မှာကင်းနေတာကင်းနိုင်ကျွန်တော်တော့လမ်းထွက်ရှောက်လို့ဒီနန်းလေး။ Egg အဲ့ဒါကိုရှင်းထားမယ်နော်။ Bye bye. Look at them and say bye bye shall we? Bye bye everyone. မင်္ဂလာပါလို့မင်္ဂလာပါ။နောက်ပတ်တွေ့မယ်လို့နောက်ပတ်တွေ့မယ်။ Bye bye ပါလို့ Bye bye ပါ